အားလုံးမင်္ဂလာပါ UK မှာစတီးရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေချမ်ပီယံပွဲသက်တွေအားလုံးမင်္ဂလာပါချမ်ပီယံပွဲကြီးရဲ့အခုကျွန်တော်စီမီဖိုင်နယ်ပွဲစဉ်နှစ်ပွဲပေါ့လေပထမအကြော့ ဒီကနေ့ဒီဘက်ချမ်းကအရင်ကြက်တယ်။ဘာကြောင့်လဲဆိုတော့ Chelsea ပါတယ်၊ Bayern Munich ပါတယ်၊ Real Madrid ပါတယ်၊ Manchester City ပါတယ်။ဟိုဘက်က Napoli တို့၊Benfica တို့၊Inter Milan တို့၊AC Milan တို့။ဒါမဲ့အခုပထမပိုင်းပထမအကြော့ semi-final ပထမပွဲတွေပြီးတဲ့အချိန်မှာ Santiago Bernabeu မှာ Real Madrid နဲ့ Manchester City တကူးစီတေးကြပြီးတော့ Milan ဒါဘီမှာ Inter က AC Milan အသင်းကို2ဂိုးပြတ်နဲ့နိုင်တယ်။ဆိုတော့သူတို့အဝေးကွင်းဖြစ် 9 တော့နှစ်ကိုးပြတ်နဲ့နိုင်လိုက်တဲ့အတွက်အင်တာမီလန်ကသူတို့အင်ရှင်ပြိတ္တအရှေ့မောက်ပြန်ကစားရတဲ့အခါမှာဖိုင်နယ်တက်ဖို့တော်တော်လေးအခြေအနေကောင်းသွားပြီ။ဆိုတော့ question ကလက်ရှိ Simeone Inzaghi ရဲ့အသင်းကဟိုဘက်ကတက်လာမဲ့ Real Madrid အသင်းနဲ့ Manchester City အသင်းကိုကျော်ဖြတ်နိုင်ပြီးတော့ချန်ပီယံလိဂ်မှာချန်ပီယံဖြစ်နိုင်လားဆိုတဲ့အချက်ပေါ့လေ။ဆိုတော့ပထမဆုံးအနေနဲ့ချန်ပီယံလိဂ်ပြိုင်ပ
Manchester City ga final တစ်ချိန်တတ်ထားတယ်။ဒီနေရာမှာ Real Madrid ကဒီပြိုင်ပွဲရဲ့လက်ရှိ champion ဖြစ်ပြီးခဲ့နှစ်က champion ဖြစ်ခဲ့ပြီးတော့ Manchester City ကတစ်နှစ်ကျော်တုန်းက final တတ်ထားတယ်2021မှာ now Inter Milan က2010မှာနောက်ဆုံး Jose Mourinho နဲ့အတူဒါ final ကိုဘယ်လိုပြောမလဲနိုင်ပြီးတော့ဒါ champion ဖြစ်ထားတယ်နောက်တစ်ခုကအခုလက်ရှိမှာ AC Milan အသင်းကလစ်ဗာပူးကိုနိုင်ပြီးတော့2008ခုနှစ်အသင်းမှာနိုင်ထားတယ်ဆိုတော့အခုဒီ3သင်းအနေထားကိုကြည့်တဲ့အခါမှာအခုဒီ4သင်းအနေထားမှာ Man City က Champions League ဘူဆွဲထားတဲ့အခြေမရှိပေမဲ့လက်ရှိ form နဲ့ခြေစွမ်းရ City ကအကောင်းဆုံးပဲ Semi Final ပွဲတွေကစားပြီးတဲ့အခါမှာတကယ် quality game ဖြစ် Santiago Bernabeu မှာကန်တဲ့ပွဲမှာ Man City တည်ကျသွားတယ်controversial ဖြစ်ခဲ့တဲ့လက်ပြဘောကြောင့်ဒါအငင်းပွားပွဲရာရှိခဲ့ပေမဲ့တကယ်တမ်း City ရဲ့ performance နဲ့ခြေစွမ်းကိုတော့ငင်းမရအောင်လက်ခံရဖို့ရှိသလို Vinicius Junior ရဲ့လှပတဲ့ပထမဂိုးနဲ့ Kevin De Bruyne ရဲ့ခြေပါဂိုးကပွဲရဲ့အဓိကအရေးပါတဲ့ twin goal ပေါ့လေဆိုတော့ဒီ nothing ကအခု final တက်ဖို့တော်တော်လေးကိုအချိန်ကြီးကောင်းသွားတဲ့ Inter Milan နဲ့တွေ့မယ်ဆိုရင်တွေ့ဖို့လည်းများတာပေါ့လေ Inter Milan နဲ့ဆိုရင်ဒီ nothing လွယ်လွယ်ကူကူ straight forward နဲ့ champion ဖြစ်နိုင်မယ်လို့ထင်လားကျွန်တော်တို့အခုဒီဘယ်လိုပြောမလဲဘိုင်မြူနစ်က Real Madrid ကို2012ခုနှစ်မှာဒီဘက် semi final မှာနိုင်ပြီးတော့တစ်ဖက်က Chelsea က Barcelona ကိုနိုင်ပြီးတော့ final တက်သွားတယ်အားလုံးက Chelsea ကိုဘယ်သူမှ favorite မပေးထားသလိုဘိုင်ရဲ့အိမ်ကွင်းမှာ AACC ပဲနိုင်သွားမယ်ဘိုင်ယန် champion ဖြစ်မယ်လို့တွက်ခါကြတယ်တကယ်တမ်းပြီးသွားတဲ့အချိန်မှာ Chelsea က ancient Bayern ကို upset လုပ်ပြီးတော့ penalty ဆုံးပြတ်မှာ champion ဖြစ်တဲ့တာတကားရှိတယ် underdog အသင်းအနေနဲ့ champion ဖြစ်တာက2004ခုနှစ်မှာ Porto champion ဖြစ်တယ်ဒါပေမဲ့2005မှာတော့ဒါဘယ်လိုပြောမလဲဒီ Liverpool champion ဖြစ်တယ်အဲ့တုန်းက2005 Liverpool က AC Milan အရန်ကောင်းတဲ့အချိန် Liverpool ကအဲ့လောက်ကြီးမကောင်းဘူးဗျဘာလို့လဲဆိုတော့အိုက်ခစ်က Benitez လက်ထက်မှာအရန်ကောင်းတာမှန်ပေမဲ့ကောင်းခဲ့တာမှန်တယ်ဘူဆွဲတော့တာမှန်ပေမဲ့ဒါပေမဲ့ AC Milan ကတကယ်အင်အားကြီးအသင်းအဲ့ဒါကိုဒီ2004မှာဒီ upset ဖြစ်တယ်2005မှာ Liverpool ဘူဆွဲတဲ့အချိန်အဲ့တော့ Liverpool ကအရန်နာမည်ကြီးတဲ့အသင်းမဟုတ်ဘူးတကြော့ပြန်ပြီးတော့2010မှာ European Cup အဖြစ်ဒါဘယ်လိုပြောမလဲဘာဒီ UEFA Cup ရခဲ့တယ် Alaves ကိုရခဲ့ပေမဲ့သူတို့အသင်းကအခုဥရောပကိုပြန်တက်ဖို့ကြိုးပမ်းနေတဲ့အချိန်မှာ Champion ဖြစ်တယ်။အနောက်2006မှာတော့ Favorite ဖြစ်တဲ့ Barcelona ပိုဆွဲတယ်။2009မှာ AC Milan ကပဲတကယ် Liverpool နဲ့အဲ့ချိန်မှာ Liverpool ကကောင်းနေတဲ့အချိန်မှာဒါရေပန်းစားတဲ့အသင်းထက်တယ်။2008မှာ Manchester United Chelsea မှာဒါ Chelsea ကပထမဆုံးချိန် Final မှာ Favorite ဖြစ်တဲ့အသင်းမှာပိုဆွဲပြီးတော့2009မှာတော့ Barcelona က Manchester United ကိုနိုင်တယ်။2010မှာ Inter Milan ကဒီ Short ဖြစ်သွားတဲ့အနေနဲ့Bayern ကိုလည်း champion ဖြစ်တယ်အဲတော့ Bayern က favorite အသင်းကို AC ဒီ Chelsea ကနိုင်သွားတယ်ဒီကြားထဲမှာ semi final မှာပဲ Barcelona ကိုကျော်ဖြတ်ခဲ့လို့17မှာတော့ favorite ဖြစ်တဲ့ Barcelona 17မှာဒါဘယ်လိုပြောမလဲ Chelsea 2010က Inter Milan ပေါ့လေ Inter Milan champion ဖြစ်တယ်2012က Chelsea ပြီးတော့မှ2013မှာ Bayern ဆိုတော့ပြန်လာတဲ့အခါမှာကျွန်တော် upset အနေနဲ့ကြည့်ရင်ပေါ်တူကတချင် upset ဖြစ်တယ် okay maybe liverpool ကိုကျွန်တော် upset လို့ပြောလို့မရဘူးဒါပေမဲ့အဲ့ခစ်က liverpool ရဲ့2005ခစ်ကအရန်ကောင်းတဲ့ခစ်မဟုတ်ဘူး liverpool စပြီးတော့ဒီပြန်ပြီးတော့တိုးတက်လာတဲ့အချိန်
ပြန်ပြီးတော့ဥရောပကိုအရှိန်ဟုန်နဲ့ပြန်ပြီးတိုးကျိုးစားနေရတဲ့အချိန်မှာဖေဗရစ်ဖြစ်တဲ့မီလန်ကိုသူတို့နိုင်သွားတဲ့အစ္စတန်ဘူလ်မှာနောက် 2016ကပုံမှန်ပဲ15မှာလည်းပုံမှန်16 16ဆိုတော့ပြန်ကြည့်လို့ရှင်ချန်ပီယံလိမှာအပ်ဆက်အနေနဲ့ချယ်လ်စီတစ်နှစ်ရဲ့လီဗာပူးတစ်နှစ်ရဲ့ပြီးတော့မှာပေါ်တိုတစ်နှစ်ပဲရှိတယ်ရှစ်နှစ်တည်းရှစ်နှစ်တည်းတော်တော်များများအသိမကွာဘူးเนาะအစောပိုင်းတော့ထားပါဘရစ်ရှ်ဒေါ့မန်တို့ဒါအိုင်အက်စ်တို့အိုင်အက်စ်ကလည်းထားတော့အတွေ့အကြုံရှိပြီးသားဒါပေမဲ့ဒီလိုအသိနေရှိပေမဲ့ဒီဘက်နောက်ပိုင်းမ
တို့ပြောချင်တာက Chelsea ကပထမချင်းချန်ပီယံဖြစ်တော့ငါတကယ်ကို underdog အသင်းနေနဲ့ချန်ပီယံဖြစ်တာဘယ်သူမှသူ့ကိုပိုဆွဲမယ်လို့မထင်ထားတဲ့အချိန်မှာတကယ် favorite အသင်းတွေကိုကြော်ဖြတ်သွားတာနောက် Liverpool ဆိုလေအဲ2005တုန်းကဆိုရင် Liverpool ကအဲ့လောက်ကောင်းတဲ့အချိန်မှာ Benitez ရဲ့တပွဲတို့ဆွမ်းဆောင်ရတာတော်တော်လေးကောင်းပြီးတော့ဒါ Mourinho ရဲ့အသင်းကို semi final မှာကြော်ပြီးတော့ Chelsea ကိုကြော်ပြီးချန်ပီယံဖြစ်သွားတာ final ကျတော့သူတို့ဒီ Istanbul မှာပေါ့လေဒါတကယ်ကို miracle ဖြစ်သွားတာဆိုတော့အဲ့ဒါတွေကိုကြည့်ပြီးတော့ Inter Milan အသင်းက DJ မှာ Real Madrid ပဲတက်တက် Manchester City ပဲတက်တက် Champion ဖြစ်နိုင်လားဆိုရင်သူတို့မှာရည်သွေးမြင့်တဲ့ quality ကစားမတွေနဲ့ရည်သွေးမြင့်တဲ့ထိတ်တန်းကစားမတွေပိုင်ဆိုင်ထားတယ်ဥမာတိုက်စစ်ကိုကြည့် Inter Milan က Lautaro Martinez ရှိတယ် Joaquin Cuadrado ရှိတယ် Edin Dzeko ရှိတယ်ပြီးတော့မှဒီ Lukaku ရှိတယ်လေးယောက် option ရှိတယ်ကွင်းလေက Henry Mkhitaryan ရဲ့ Nicolò Barella ရဲ့ပြီးတော့မှဒီ Hakan Çalhanoğlu ဒီ၃ယောက်က main ပေါ့လေပြီးတော့မှ Barella ဆိုတဲ့တယောက်ရှိတယ်ပြီးရင်ကွင်းလေကဒီ Marcelo Brozovic ရှိတယ် quality ကွင်းလေရှိတယ်တောင်မန် wing back တွေက Tansel Dumfries ရှိတယ်ဒီဘက်က Thiago ရှိတယ်ပြီးရင် center back မှာ Skriniar လည်းအရင်မှရှိတယ် De Vrij ဆိုတဲ့ကစားမှရှိတယ်ပြီးရင် Damian ရဲ့ Achabi ရဲ့ဟိုဘက်ခြမ်းက Pastore ရဲ့ so ကစားမတွေတော်တော်လေးကောင်းတယ်ကိုသမားအိုနာနာဆိုရင်အင်တာမီလန်နဲ့ချန်ပီယံလိဂ်ကလင်းရှိ9ကြိမ်တောင်ရထားတာဒီအသင်းမှာဆိုတော့ squad ကသူတို့မှာ fire power ရှိတဲ့ squad ကိုပိုင်ဆိုင်ထားတယ်နောက်တစ်ခုက Italian အသင်းတွေရဲ့ defensive mindset တော်တော်လေးကောင်းတယ်ဒီအသင်းမှာ Bayern Munich ကို2ကြော့လုံးရှုံးတာမှန်ပေမဲ့အင်တာမီလန်ဟာ Barcelona ကိုတကြော့နိုင်တကြော့တည်ကန်ထားသလိုသူတို့အသင်းကတကယ်မှကြောလာတဲ့ Porto တို့ Benfica တို့လိုအသင်းတွေကိုတော်တော်လေးခြေစွမ်းပြကစားထားတာဒါကိုကြည့်ချင်းအဖြစ်Inter Milan ha final ma de lu thru tat la ge yin Real Madrid ne Manchester City upset lou nai ne a sin dan myu shi de a thu thapin AC Milan tat nai no AC Milan ma shin nai ba so AC Milan ga tor tor le weak phit de a team thru ma quality ka sa ma ga la chou yi lu ya lo a yai mhot bu chano a myin pyo da ba le final ma Inter Milan a team tat twa ge yin ho bak ga Real Madrid ne Manchester City ko chaw phyat nai na Manchester City ga yo Inter Milan အသင်းကိုဒါ Real Madrid ကရော Inter Milan အသင်းကိုကြော်ဖြတ်ပြီးချန်ပီယံဖြစ်ဖို့လွယ်လွယ်ကူဖြစ်မလား City တက်ဆိုရင်ပထမဆုံးချန်ပီယံဖြစ်မယ် Real Madrid တက်ဆိုရင်15ချိန်မြောက်ချန်ပီယံဖြစ်မယ် Inter Milan သာဘူးဆွဲရင်4ချိန်မြောက်ဖြစ်မယ်ဆိုဘလို့မြင်ကြလဲပြည်သက်တည်းဒီနှစ်သင်း Semi Final 4ပွဲအပြီး2ပွဲအပြီးမှာဖြစ်နိုင်ကြပေါ့လေ Real Madrid ကတော့ 50-50 လို့ပြောလို့ရပါမယ်တကယ်တော့ Manchester City အိမ်ကွင်းဆိုတော့ City ကပူခွင့်ရရှိမယ်အခု Inter Milan တက်ရင် City Inter Milan ကပထမဦးစားပေးဖြစ်ပြီးတော့ဒါ Real Madrid Inter Milan ကဒုတိယဦးစားပေးဖြစ်မယ် Milan ကြော်ဖြတ်ပြီးတက်ဖို့ကတော့အမတန်ခတ်သွားပြီဆိုတော့ Manchester City ရော Real Madrid ရောက Inter Milan ကိုလွယ်လွယ်ကူကူကြော်ဖြတ်ပြီး Champion ဖြစ်နိုင်မယ်လို့ထင်လား Inter Milan နဲ့ Simone Inzaghi တို့တခုခုလုံးပြနိုင်လားဘယ်လိုမြင်ကြလဲကွန်မမဝင်ရောက်မှတ်ချက်ပေးကြပါကျွန်တော်အမြင်တော့မလွယ်လောက်ဘူးခက်ခဲတဲ့ပွဲပဲတကယ်လို့နိုင်သွားရင်တော့ tight game ဖြစ်မယ် Inter Milan မှာ quality player တွေရှိတဲ့အတွက်တခုခုလုံးပြနိုင်စွမ်းရှိသူ Italian club တွေတို့ကအချိန်နဲ့ကြာသွားနိုင်တယ်ဒါကျွန်တော်အမြင်ပေါ့လေပြည်သက်တွေဘယ်လိုမြင်ကြလဲကွန်မမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်ရေရိုဘုံအောင်ရမြေ